မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထွန်းပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ PowerPoint နဲ့ presentation video လေးတစ်ပုဒ်ကျွန်တော်တို့ပြုလုပ်ကြည့်ပါမယ်ပြီးရင်ကျွန်တော်တို့ PowerPoint ထဲမှာကျွန်တော်တို့ animation လေးတွေဘယ်လိုမျိုးထည့်သွင်းရလဲဆိုတာလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ PowerPoint နဲ့ပြုလုပ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ PowerPoint ဆိုတဲ့ software လေးကိုကျွန်တော်တို့ဖွင့်လိုက်မယ်ပေါ့နော်ကျွန်တော်တို့ PowerPoint software လေးကျွန်တော်တို့ဖွင့်လာပြီဆိုရင်ကျွန်တော်တို့ blank presentation ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရမယ်အခုကျွန်တော်တို့ဒါလေးကိုတစ်ချက်ဆောင်ပေးမယ်ပြီးရင်ကျွန်တော်တို့ blank presentation ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်ဝင်ပြီးသွားပြီဆိုရင် PowerPoint ထဲမှာကျွန်တော်တို့က slide လေးတွေရှိတယ်ပေါ့နော်ဒီဘက်ကကျွန်တော်တို့1 2 3 4ကျွန်တော်တို့ပေါ်နေတာလေးတွေကိုကျွန်တော်တို့က slide လို့ခေါ်တယ်ဒီရဲ့ slide လေးတွေကိုလည်းကျွန်တော်တို့ကကိုလိုသလောက်ကျွန်တော်တို့ကဒီအတိုးအလျှော့ပြုလုပ်လို့ရတယ်ပေါ့ကို presentation video လေးတွေလုပ်တဲ့အခါမှာကို project design လေးတွေဆွဲတဲ့အခါမှာပေါ့ကိုပြုလုပ်လို့တလောက် slide လေးတွေကိုကျွန်တော်တို့ကလိုတလောက်ကျွန်တော်တို့ခေါ်ခဲ့လို့ရပါတယ်ပုံတက်ထဲကနေပြီး new slide ဆိုတာနဲ့ကျွန်တော်တို့ခေါ်ခဲ့လို့ရတယ်ပေါ့နော်အခုဒီမှာတော့ကျွန်တော်ကလောလောဆယ်နမူနာအနေနဲ့ကျွန်တော်သင်ပြပေးသွားမှာဖြစ်တဲ့အတွက် slide လေးတစ်ခုတည်းပဲကျွန်တော်ယူလိုက်ပါမယ်ပြီးရင်အခုဒီမှာဒီရဲ့ slide လေးထဲမှာကျွန်တော်တို့လက်ရှိအနေထားအရာအခုဒီစာလေးတွေကျွန်တော်တို့ပါနေတယ်ပေါ့နော်ဒါတွေကိုမလိုအပ်တာဖြစ်တဲ့အတွက်သူ့ရဲ့ဘားတန်းလေးမှာကလစ်တစ်ချက်နှိပ် delete နဲ့ဖြတ်ခဲ့ပါတယ်ဘားတန်းလေးမှာကလစ်တစ်ချက်နှိပ်မယ် delete နဲ့ကျွန်တော်ဖြတ်လိုက်ပါတယ်ဖြတ်ပြီးသွားပြီဆိုရင်ဒီထဲမှာကျွန်တော်တို့ကအခုလက်ရှိလောက်ပြပေးမဲ့သင်ခန်းစာလေးကဒီရဲ့ slide ထဲမှာကိုဆွဲချင်တဲ့ design လေးတွေဆွဲမယ်ပေါ့နော်ပြီးရင်အဲ့ဒီ design ထဲမှာကျွန်တော်တို့ကဒါ animation လှုပ်ရှားမှုပုံစံလေးတွေထည့်ပြပေးသွားမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကိုဆွဲချင်တဲ့ design လေးတွေကျွန်တော်တို့အရင်ဆုံးမဆွဲခင်ဒီရဲ့ slide ကိုကျွန်တော်တို့နောက်ခံအယောင်လေးကျွန်တော်တို့ထည့်ခဲ့ပါမယ်နောက်ခံ background ကျွန်တော်တို့အယောင်လေးထည့်ချင်တာဖြစ်တဲ့အတွက် design ဆိုတဲ့တက်ထဲကိုဝင်ပါမယ်ပြီးရင် format background ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်မယ်ဒီထဲရောက်သွားပြီဆိုရင်နောက်ခံ background ကိုကျွန်တော်တို့က color အယောင်တစ်ယောင်နဲ့ဖြည့်ချင်တာဖြစ်တဲ့အတွက် solid face ဆိုတဲ့ထဲကိုဝင်မယ်ပြီးရင်ကျွန်တော်တို့ color ဘောက်လေးမှာအဖြူရောင်ဖြစ်နေတယ်သူ့ကိုကျွန်တော်တို့တစ်ချက်နှိပ်အမဲရောင်လေးပြောင်းပေးလိုက်တယ်ဆိုရင်ကျွန်တော်တို့ရဲ့ slide နောက်ခံ background မှာဆိုရင်ကျွန်တော်တို့ဘာဖြစ်သွားမလဲအပြာဒီနက်ရောင်လေးကျွန်တော်တို့ပြောင်းသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကနောက်ခံ color လေးချိန်ပြီးသွားပြီပေါ့နော်ပြီးရင်ကျွန်တော်တို့နောက်ထပ်ကိုဆွဲချင်တဲ့ shade design လေးတွေကျွန်တော်တို့ထပ်ပြီးတော့ဆွဲလိုက်မယ်ဒါကြောင့်ကျွန်တော်တို့ shade design တွေဆွဲချင်တာဖြစ်တဲ့အတွက် insert တက်ထဲကိုကျွန်တော်တို့ဝင်ပါမယ်ပြီးရင် shade ထဲကနေပြီးတော့ကိုကြိုက်နှစ်သက်ရာကျွန်တော်တို့ design လေးတွေဆွဲလိုက်ပါမယ်အခုလောလောဆယ်တော့ကျွန်တော်ဒီမှာအသေးပုံလေးကျွန်တော်ဆွဲလိုက်မယ်နော်အသေးပုံလေးကိုကျွန်တော်တို့အသေးပုံ shade လေးကျွန်တော်တို့ယူလိုက်ပါတယ်ပြီးရင်ကျွန်တော်တို့အသေးပုံလေးကျွန်တော်တို့ဆွဲလိုက်မယ်ရှစ်ကိုဖိပြီးတော့အသေးပုံလေးကိုအညီအညာကျွန်တော်တို့ဆွဲလိုက်ပါမယ်အခုဒီမှာเนาะဒီတိုင်းဆွဲရဲဆိုအသေးပုံကြီးကကျွန်တော်တို့မညီတာဖြစ်တဲ့အတွက်ကြည့်လို့မကောင်းဖြစ်သွားလိမ့်မယ်ဒါကြောင့်ကျွန်တော်ကရှစ်ကိုဖိပြီးတော့အသေးပုံလေးတစ်ပုံကျွန်တော်တို့ဆွဲလိုက်ပါတယ်ဒီရဲ့အသေးပုံလေးမှာအခုလက်ရှိကျွန်တော်တို့ color ကအပြာရောင်ဝင်နေတယ်သူ့ကိုကျွန်တော်တို့က color အရောင်လေးတွေပြန်ပြီးတော့ပြောင်းလိုက်မယ်ဘယ်ထဲကနေပြောင်းမလဲဆိုရင်ဒီနေရာလေးမှာကျွန်တော်တို့တစ်ချက်သတိထားပေးမယ်เนาะဒီရဲ့ကျွန်တော်တို့အသေးရောင် shade လေးကို click တစ်ချက်နှိပ်လိုက်ရင် format ဆိုတဲ့တက်လေးကပေါ်တယ်အသေးရောင် shade ဒီအသေးပုံ shade လေးရဲ့အပြင်ဘက်ကိုဆက်လက်ရောက်သွားလို့ဆိုရင်ကျွန်တော်တို့ format ဆိုတဲ့တက်လေးကကျွန်တော်တို့ပေါ်မှာမဟုတ်ဘူးဒါလေးကိုတော့တစ်ချက်သတိထားပေးပါအခုဒီမှာကျွန်တော်တို့အသေးပုံကျွန်တော်တို့ shade လေးကိုဆက်လက်ပေးထားတယ်ပြီးရင် format ဆိုတဲ့ထဲကနေပြီးတော့မှ shape face ဆိုတဲ့ထဲကနေပြီးတော့ကျွန်တော်တို့ color ကိုအနီရောင်လေးပြောင်းလိုက်ပါမယ် shape outline မှာကျွန်တော်တို့ no outline ဆိုပြီးတော့ထားလိုက်တယ်ဒါဆိုရင်ကျွန်တော်တို့ဘာဖြစ်သွားလဲအသေးပုံအနီရောင်အသေးပုံလေးတစ်ခုကျွန်တော်တို့ရပြီပေါ့နော်ပြီးရင်ဒီဘက်မှာကျွန်တော်မြားလေးတစ်ခုထပ်ပြီးတော့ဆွဲလိုက်အောင်မယ်ဒီမြားလေးကိုလည်းကျွန်တော်တို့ဒီမှာ insert တက်ထဲကနေပြီးတော့ shape ထဲကနေပြီးတော့မြားလေးနဲ့လည်းကျွန်တော်တို့ဆွဲလို့ရတယ်နော်အခုဒီမှာမြားလေးတစ်ခုယူလိုက်ပါတယ်ဒီကနေပြီးတော့ဒီထိကျွန်တော်တို့မြားလေးကိုဆွဲလိုက်အခုလောလောဆယ်မြားကကျွန်တော်တို့သေးနေတယ်ပေါ့ဒါကြောင့်ကျွန်တော်တို့သူ့ကိုဘာလုပ်မလဲမြားလေးကိုစတုပ်အထူကိုဘာလေးပြင်ပေးဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ဘယ်ကနေပြီးတော့ပြင်လို့ရလဲဆိုရင် format ထဲကနေပြီးတော့ shape outline ဆိုတဲ့ထဲကနေ weight ဆိုတဲ့ထဲကနေပြီးတော့ကျွန်တော်တို့ဒီမှာမြားကိုကြီးလိုက်ပါမယ်ပြီးရင်သူ့ကိုကျွန်တော်တို့ကလည်းအနီရောင်ပဲကျွန်တော်တို့ထားလိုက်ပါမယ်အခုဒါဆိုရင်ဒီမှာမြားရှိတ်လေးတစ်ခုရပြီအသေးပုံရှိတ်လေးတစ်ခုရပြီပေါ့ဒီရဲ့မြားလေးကအခုလောလောဆယ်ကျွန်တော်ဒီတိုင်းလေးပဲထားလိုက်အောင်မယ်နော်အခုလောလောဆယ်ဒီတိုင်းလေးပဲကျွန်တော်ထားလိုက်မယ်ပြီးရင်ဒီပြစ်လို့ပြပေးခြင်းတဲ့ပုံစံလေးကဒီရဲ့အသေးပုံကိုဒီမြားလေးကကျွန်တော်တို့ဖြတ်သွားမယ်ဖြတ်သွားပြီးဆိုရင်ဒီမှာကျွန်တော်သွေးဆက်လေးကြာမယ်ပေါ့နော်ပြီးရင်ဒီမှာကျွန်တော်တို့စာလေးရေးမယ်ပေါ့ဒါကြောင့်ကျွန်တော်တို့
အခုလောလောဆယ်တန်းပြီးတော့ကျွန်တော်တို့တခါတည်းanimation တခါတည်းထည့်လိုက်တော့ထည့်မှာဖြစ်တဲ့အတွက်ဒီမှာအသေးပုံလေးကိုကျွန်တော်ဆက်လက်ပေးထားတယ်ပြီးရင်လှုပ်ရှားမှုပုံစံလေးထည့်ချင်တာဖြစ်တဲ့အတွက် animation ဆိုတဲ့တက်ထဲကိုကျွန်တော်ဝင်ပါတယ်ပြီးရင်ကျွန်တော်တို့ဒီထဲမှာကိုကြိုက်နှစ်သက်ရာ animation လေးတွေကျွန်တော်တို့ထည့်ပါတော့အခုလောလောဆယ်တော့ဒီထဲကနေပြီးတော့ဘယ် animation လေးထည့်မလဲဆိုရင်ဒါမကောင်းဘူးကျွန်တော်တို့ဒီထဲကနေကိုကြိုက်နှစ်သက်တဲ့ animation ကိုထည့်လို့ရတယ်နော်ဒါလည်းမကောင်းဘူးဒီလိုလေးထားလိုက်ဒီလိုလေးလှုပ်သွားတဲ့ပုံစံလေးပေါ့နော်ဒါလေးကျွန်တော်တို့ထားလိုက်မယ်ပြီးရင်ဒီမြားလေးကိုကျွန်တော်တို့ကကလစ်တစ်ချက်ပေးမယ်ဆက်လက်ပေးပါမယ်ဒီရဲ့မြားလေးကဒီအသေးပုံကိုကျွန်တော်တို့ကဖြတ်ပြီးတော့သွားချင်တာဖြစ်တဲ့အတွက်သူ့ကိုလည်း animation လေးထည့်ပေးရမယ်ဒါကြောင့်သူ့ကိုဆက်လက်ပေးတယ် animation တက်ထဲကနေပြီးတော့ကျွန်တော်တို့ဖြတ်သွားတဲ့ဖြတ်သွားလို့ရတဲ့ animation effect လေးထည့်မယ်ပေါ့ကျွန်တော်တို့ line ဆိုတဲ့ effect လေးဒါလေးကိုကလစ်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာမြားဘာဖြစ်လဲအောက်ကိုကျွန်တော်တို့ကျသွားတယ်ကျွန်တော်တို့ကမြားကိုအောက်ကိုသွားချင်တာမဟုတ်ဘူးဒီအသေးပုံလေးထဲကိုကျွန်တော်တို့ဖြတ်ပြီးတော့သွားချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာမောက်ရဲ့ pointer လေးကိုကျွန်တော်တို့ခုလိုမျိုးပုံစံလေးပေါ်အောင်ထောက်အောင်မယ်နော်ဟိုဘက်ဒီဘက်မြားလေးပေါ်အောင်ထောက်ပါမယ်ပြီးပြီဆိုရင်မောက်ရဲ့လက်ကလေးနဲ့ဖိဆွဲမယ်ကျွန်တော်တို့အသေးပုံကိုကျွန်တော်တို့ဖြတ်ပြီးတော့တက်တက်လေးကျွန်တော်တို့ဆွဲလိုက်ပါမယ်ဒီထိကျွန်တော်တို့ထားလိုက်မယ်ကိုယ်စိတ်တိုင်းကြဖြစ်ပြီဆိုလွတ်လိုက်မယ်ပေါ့အခုဒါဆိုရင်ကျွန်တော်တို့ကအခုလိုပုံသဏ္ဍာန်လေးကျွန်တော်တို့ဖြစ်သွားပြီဒီမှာကျွန်တော်တစ်ချက်ပြောစရာရှိတာကျတော့ကျွန်တော်တို့ဒီမှာ animation လေးတွေကျွန်တော်တို့ထည့်ခဲ့လိုက်တယ်ဒါမဲ့ကျွန်တော်တို့ဒီဘက်မှာ timing ဆိုတဲ့ group ထဲမှာကျွန်တော်တို့ on click ဆိုတာလေးဖြစ်နေတယ်အခုလောလောဆယ် on click ဆိုတာဖြစ်နေသူကကျွန်တော်တို့ preview ကြည့်တဲ့အချိန်ကြာလို့ဆိုရင် mouse click ကျွန်တော်တို့နှိပ်မှသူကဒီ animation လေးတွေသူကပြောင်းပေးသွားမှာပေါ့နော်ဒါကိုကျွန်တော်တို့က mouse click မနှိပ်ဘဲနဲ့တခါတည်းပြောင်းချင်တာဖြစ်တဲ့အတွက် step နေဆိုတဲ့နေရာမှာ on click ဆိုတာမထားဘဲနဲ့ with previous ဆိုတာကတပြိုင်တည်းကျွန်တော်တို့ကပြိုင်တူသွားတာကိုပြောတာပါဒါမှမဟုတ်ကျွန်တော်တို့အတည်အသေးပုံလေးပြီးမှအများလေးလာချင်တယ်ဆိုရင်ကျွန်တော်တို့ကဗာလဲ after previous ဆိုတာလေးကိုကျွန်တော်တို့ရွေးပေးမယ်အခုလောလောဆယ်တော့တပြိုင်တည်းကျွန်တော်ကဖြစ်ချင်တာဖြစ်တဲ့အတွက် with previous ဆိုတာလေးကျွန်တော်ရွေးလိုက်ပါမယ်ပြီးရအသေးပုံလေးကိုလည်းဆက်လက်ပေးလိုက်မယ်သူ့ကိုလည်း on click ဆိုတာမထားဘူးကျွန်တော်တို့ဘာလုပ်မလဲဒီတစ်ခါကျွန်တော် after previous ဆိုတာလေးထားလိုက်ဘာလို့လဲဆိုရင်ဒီအသေးပုံလေးကတုံခါပြီးပြီဆိုမှဒီမြားလေးကပြေးပြီးတော့ဖြတ်လိုက်တာကိုလိုချင်လို့ပါเนาะဒါကြောင့်ကျွန်တော်တို့ဒီမှာ after previous ဆိုတာလေးရွေးလိုက်မယ်ဒီတော့ကျွန်တော်ဒါလေးကိုလက်ရှိနမူနာအနေနဲ့ preview ကြည့်လိုက်မယ် preview ကို keyboard ကနေပြီးတော့ F5 key ကိုနှိပ်ပြီးကြည့်လို့ရတယ်F5 ကျွန်တော်တို့မနှိပ်ဘူးဆိုရင်လည်းကျွန်တော်တို့ဒီအောက်မှာကျွန်တော်တို့ preview ကြည့်လို့ရဒီကနေပြီးတော့ကျွန်တော်တို့ဒီလိုမျိုးလေးဖြတ်သွားပြီပေါ့နော်ပုံမှန်နေရာပြန်ရောက်ချင်ပါတယ်ဆိုရင်တော့ right click ကိုနှိပ် unshow ဆိုတာလုပ်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ ESC key ကိုနှိပ်လို့ရတယ်ပေါ့နော်ကိုအစဉ်ပြေရနဲ့ကျွန်တော်တို့ key လေးတွေကတော့တွဲပြီးတော့အသုံးပြုလို့ရပါတယ်အခုဒါဆိုရင်လက်ရှိကျွန်တော်တို့ဒီမှာအသေးပုံတစ်ခုရပြီမြားတစ်ခုရပြီကျွန်တော်တို့ preview ကြည့်လိုက်တဲ့အခါမှာအသေးပုံလေးဖြတ်သွားတာလည်းမှန်ပြီပေါ့နော်အသေးပုံလေးဖြတ်ပြီးသွားလို့ဆိုရင်ဒီအသေးပုံတွေကနေပြီးတော့ကျွန်တော်တို့မလုပ်မလဲသွေးဆက်လေးတွေကြာချင်တာဖြစ်တဲ့အတွက် insert တက်ထဲကနေပြီးတော့သွေးဆက်လေးတွေအနဲ့တူတဲ့ shape လေးတစ်ခုတော့ထပ်ဆွဲလိုက်မှာပေါ့ကျွန်တော်တို့ဒီမှာဒီပုံလေးဆွဲလိုက်မယ်ဒါလေးပေါ့နော်သူ့ကိုကျွန်တော်တို့လှည့်လိုက်ပါဒီမှာကျွန်တော်တို့ဒီလိုမျိုးလေးလှည့်လိုက်မယ်အတက်အနေထားနဲ့ထားလိုက်ခုလောလောဆယ်ဒီနားလေးမှာထားမယ်သူ့ကိုလည်းကျွန်တော်တို့ကဒီမှာ shape face ဆိုတဲ့နေရာမှာအနီရောင်လေးပဲထားပါမယ် shape outline ဆိုတဲ့နေရာမှာ no outline ထားလိုက်အခုဒီမှာเนาะကျွန်တော်တို့အနီရောင်မှာနေရောင်ထပ်ထားတော့မမြင်အောင်ဒါမဲ့သူကရှိရတော့ဒါလေးကိုကျွန်တော်တို့ကanimation လေးထပ်ပြီးတော့ထည့်မှာဖြစ်တဲ့အတွက်သူ့ကိုလည်းဆက်လက်ပေးထားပါတယ် animation ဆိုတဲ့တဲကနေပြီးတော့ကျွန်တော်တို့ကအောက်ကိုကြာချင်တာဖြစ်တဲ့အတွက် line ဆိုတာလေးပဲကျွန်တော်တို့ယူလိုက်ဒီလိုမျိုးလေးကျွန်တော်တို့တစ်စက်ကြာသွားတယ်ပေါ့ဒါကိုကျွန်တော်တို့20 30ကြာချင်တယ်ဆိုရင်လည်းထပ်ပြီးတော့ပြင်လို့ရတယ် animation pan ဆိုတဲ့တဲကိုကျွန်တော်တို့ဝင်ပါမယ်ပြီးရင်ဒီမှာသူ့ရဲ့ animation လေးပေါ်မှာကျွန်တော်တို့ဘေးကမြားလေးကို click တစ်ချက်နဲ့ effect option ဒါမှမဟုတ် timing ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးလို့ရပါတယ်ဝင်ပြီးသွားပြီဆိုရင်အခုလက်ရှိဒီမှာကျွန်တော်တို့ on click ဆိုတာလေးဖြစ်နေတယ်သူ့ကိုလည်းကျွန်တော်တို့က after previous လေးရွေးပေးမယ်ပြီးရင်ဒီမှာ repeat ဆိုတဲ့နေရာလေးမှာ none ဆိုပြီးတော့ဖြစ်နေတယ်ဒီကောင်လေးကိုသွေးဆက်ကိုကျွန်တော်တို့ကဘယ်နှကြိမ်ကြာချင်တာလဲအကြိမ်အရေအတွက်ကျွန်တော်တို့ရွေးလို့ရတယ်ပေါ့2ကြိမ်လား3ကြိမ်လား4ကြိမ်လားပေါ့
ကျွန်တော်ဒီမှာတော့2ကြိမ်လောက်ပဲထားလိုက်မယ်2ကိုရွေးလိုက်မယ် okay နှိပ်လိုက်ပါမယ်ဒါဆိုရင်ဒီမှာသွေးဆက်လေးက2ကြိမ်ကျလာမှာဖြစ်ပါတယ်အခုလက်ရှိဒီအနေထားလေးအရာကျွန်တော်တို့ preview လေးကြည့်လိုက်ပါမယ်ဒီမှာslide ရဲ့ကျွန်တော်တို့ဒီအောက်နားလေးမှာเนาะ slide show ဆိုတာလေးရှိတယ်သူ့ကို click တစ်ချက်နှိပ်ကြည့်လိုက်တယ်ညာလေးဖြတ်သွားတယ်သွေးဆက်လေးကျွန်တော်တို့2ဆက်ကျတယ်ခုလိုပုံစံလေးကျွန်တော်တို့ရပါပြီ ESC key ကိုနှိပ်ပြီးတော့ပုံမှန်အနေထားမှာပြန်ထားမယ်ဒါဆိုရင်ကျွန်တော်တို့လှုပ်ချင်တဲ့ပုံသဏ္ဍာန်လေးကတော့ဖြစ်မြောက်လာပြီပေါ့နော်ဒီနောက်မှာကျွန်တော်တို့နောက်ထပ်စာလေးရေးလိုက်မယ် broken head ဆိုပြီးတော့စာလေးကျွန်တော်တို့နမူနာအနေနဲ့ရေးရနော်စာလေးရေးလိုက်မယ်ဒါကြောင့် insert တက်ထဲကနေပြီးတော့ shape ဆိုတဲ့ထဲကနေပြီးတော့တက်ဖောက်လေးခေါ်လိုက်ပါမယ်ဒီထဲမှာကျွန်တော်တို့စာ frame လေးချလိုက်မယ်ပြီးရင်ကျွန်တော်တို့စာရေးလိုက် PROKEN HEAD head broken head ဆိုပြီးတော့ရေးလိုက်ပါမယ်အခုလောလောဆယ်စာကအမဲအောင်ဖြစ်နေတဲ့အတွက် background ကလည်းအမဲအောင်ဆိုတော့ကျွန်တော်တို့ဘာမှမမြင်ရဘူးသူ့ရဲ့ဘားရန်လေးမှာ click တစ်ချက်နှိပ် format ထဲကနေပြီးတော့ tab face ဆိုတဲ့ထဲကနေပြီးကျွန်တော်တို့အနီအောင်လေးထားလိုက်ပါမယ်စလုံး font size တွေကျွန်တော်တို့ဒီမှာ home tab ထဲကနေပြီးတော့ဘိုးလေးထည့်ခဲ့မယ်စလုံး font အရွယ်စားကိုကျွန်တော်တို့အကြီးအသေးပြင်လို့ရပါဒါဆိုရင်ကျွန်တော်တို့ခုလိုနေထားရသွားပြီဒီစာလေးကိုလည်းကျွန်တော်တို့ animation လေးထပ်ပြီးတော့လှုပ်ရှားမှုပုံစံလေးထည့်လိုက်ပါမယ်ဒါကြောင့်ကျွန်တော်တို့ဒီမှာသူ့ကိုဆက်လက်ပေးထားပါတယ် animation ဆိုတဲ့ထဲကနေပြီးတော့ဒီတစ်ခါကျွန်တော်တို့ဗာလဲPOULC font ဆိုတဲ့ animation လေးထည့်လိုက်တော့သူ့ကို click တစ်ချက်နှိပ်လိုက်မယ်စလုံးလေးကကျွန်တော်တို့ခုံပြီးတော့ကျသွားတယ်ဒီရဲ့စလုံးလေးခုံပြီးတော့ကျတာကစာကြောင်းတစ်ကြောင်းလိုက်ကြီးကျွန်တော်တို့ကခုံပြီးတော့ကျသွားတယ်ကျွန်တော်တို့ကမလိုချင်ဘူးစလုံးလေးတွေကိုတစ်လုံးချင်းစီလေးတွေကျွန်တော်တို့ကခုံပြီးတော့ကျချင်တာဒါဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုရင် animation bar ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးမယ်ပြီးရင်ဒီမှာ tab ဆိုတဲ့ဒီစာလေးရေးထားတဲ့ animation လေးကျွန်တော်တို့ရှိတယ်ပေါ့နော်ဒါလေးကိုကျွန်တော်တို့ကclick တစ်ချက်နှိပ်ပါမယ်ပြီးရင်ကျွန်တော်တို့ effect option ဆိုတဲ့ထဲကိုဝင်မယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီဘက်မှာဘယ်ကိုဝင်ပေးရမလဲဆိုရင် effect ဆိုတဲ့ထဲကနေပြီးတော့ animated ဆိုတဲ့နေရာလေးမှာ all at once ဆိုပြီးတော့ဖြစ်နေတယ်ဒီနေရာမှာကျွန်တော်တို့ကစကားစုလိုက်လုပ်ချင်ရင် by word ဆိုတာရွေးမယ်တစ်လုံးချင်းလုပ်ချင်ရင်တော့ by letter ဆိုတာရွေးပါမယ်ကျွန်တော်ကဒီမှာတော့တစ်လုံးချင်းခုံပေါက်ပြီးတော့ကြာချင်တာဖြစ်တဲ့အတွက် by letter ဆိုတာလေးကိုရွေးလိုက်တယ် okay လေးကိုနှိပ်ပေးလိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာတစ်ချက်ကြည့်လိုက်မယ်စလုံးလေးတွေကတစ်လုံးချင်းစီအနေနဲ့ကြာသွားတယ်သူ့ကိုလည်းကျွန်တော်တို့ကဒီမှာ timing group ထဲမှာ on click ဆိုတာဖြစ်နေတဲ့အတွက် click တစ်ချက်နှိပ်မှ preview ကြည့်တဲ့အခါမှာ mouse click နှိပ်မှသူကဒီစလုံးလေးတွေကခုံပေါက်ပြီးတော့ကြာလာမှာပေါ့နော်ဒါကိုကျွန်တော်တို့ကမလိုချင်ဘူးဒီရှေ့ရဟာတွေနဲ့ဗျိုင်းတူလိုချင်တာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့ web previous ဆိုတာလေးကျွန်တော်တို့ရွေးပေးပါမယ်ဒါဆိုရင်ကျွန်တော်တို့အဆင်ပြေသွားပြီပေါ့နော်အခုဒီရဲ့ design လေးကိုကျွန်တော်ပြန်ပြီးတော့မှဒီနမူနာအနေနဲ့ပြန်ပြီးကြည့်လိုက်မယ်ကျွန်တော်တို့ slide show လုပ်ကြည့်လိုက်ပါမယ်အသေးပုံလေးလှုပ်သွားတယ်ညားလေးဖြတ်သွားတယ်သွေးဆက်လေးကျလာတယ်ဒီမှာကျွန်တော်တို့ broken head ဆိုပြီးတော့မှစလုံးလေးတွေကျွန်တော်တို့ခုံပေါက်ပြီးတော့ကျလာမှာဖြစ်ပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့ဒီမှာဒီရဲ့သင်ခန်းစာလေးကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်အခုလိုမျိုးပုံစံ design လေးကိုယ်တိုင်ပြန်ပြီးတော့လေးလာကြည့်ပေးလုပ်ကြည့်ပေးပေါ့နော်ဒါလေးလောက်တာကတော့ကျွန်တော်တို့အရန်ကိုလွယ်ပါတယ်အခုလိုမျိုးပုံစံအတိုင်းပဲကျွန်တော်တို့တပုံစံနဲ့မလုပ်ချင်ဘူးတခြားကိုယ်တိုင်ကျွန်တော်တို့တခြားပုံသဏ္ဍာန်လေးတွေကျွန်တော်တို့ဖန်တီးချင်တယ်ဆိုရင်လက်ဆန်းပြီးတော့မှပြုလုပ်လို့ရတယ်ပေါ့နော်ကိုယ်အဆင်ပြေတဲ့ design လေးတစ်ခုကိုပြုလုပ်ကြည့်မယ် animation လေးတွေကျွန်တော်တို့ထည့်ကြည့်ပါမယ်ပြီးရင် preview ပြန်ပြီးတော့ကြည့်ကြည့်မယ်ပေါ့အားလုံးပြီးသွားပြီဆိုရင်ကျွန်တော်တို့ဒါက presentation video လေးအနေနဲ့ပြုလုပ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ video အနေနဲ့ကျွန်တော်တို့ပြောင်းပေးဖို့လိုတယ်ပေါ့နော် video အနေနဲ့ပြောင်းတာတော့ကျွန်တော်ကဒီမှာပြောပြမပေးတော့ဘူးကျွန်တော်ရှင်းသင်ခန်းစာမှာတော့ဒါ video လုပ်တဲ့အထိကျွန်တော်ရှင်းပြထားတယ်ပေါ့နော်တကယ်လို့ကိုကမသိသေးဘူးဆိုရင်ရှေ့ကကျွန်တော်တို့ PowerPoint သင်ထားတဲ့ file လေးကိုပြန်ရှာပြီးတော့လေ့လာကြည့်လို့ရပါတယ်အခုကျွန်တော်တို့ဒါဆိုရင်အခုလိုမျိုးပုံစံလေးတော့ကောင်းကောင်းလုပ်တတ်လောက်မယ်လို့ထင်တယ်ဒါလေးကိုကိုယ်တိုင်ပြန်ပြီးတော့လေ့လာကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေမလုပ်တတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ပြန်ပြီးတော့မေးမြန်းလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ပြုလုပ်တတ်သွားပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DOND dance ဆိုပြီးတော့မှရေးခဲ့ပေးပါဦးခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ